စိတ်ဆိုးပြည့်ပြီလားပြည့်သေးဘူးအပူကြီးလုံးမနေပါနဲ့ဟာမကောက်မလေးကဘယ်လောက်ဒီဂရီပြုံးလိုက်စိတ်ဆိုးပြည့်ပြီဆိုတာငါသိရတယ်ငင်းလေးများလေးငင်းစွာဥခိုက်ခဲ哈啊不一道理什么没事的都回来了你回来了啊给你说你的哈哈你也是要没危险的不给你说了比我没关了好没事了我告诉你我不会做你拉不到你了路哈没有来过你这种过我都没来烧冰你不会没ဘာကိန်းစောနေလေဟာနေပါဖြစ်နေတော့ရေဘူးဖွင့်ခိုင်းလိုက်ရေဘူးဝယ်ခိုင်းလိုက်တော့ဘာထားလဲနားလည်းမမရှိဘူးလားပြန်ရေဘူးလေးဖွင့်ပေးပို့တော့မတွန့်တုံနေရလားမတွန့်တုံနေရမို့ငါကိန်းစောနေရဒါဆိုနေချစ်တယ်ဆိုတာဘာလဲအဲ့ဒါလားနေချစ်တယ်ဆိုတာသူတော့စောစကားများတာပဲဒီမှာဖွင့်ပေးဦးတေးချရဲ့နော်တေးချရဲ့ကွာသွားညောင်းမဖြစ်တာလေတေးချရင်ကိုယ်ငယ်ချင်းတာသွားမေးကြည့်လို့哦第一段把片片名字没定。哎呀没有对把片片名字过。哎呀我现在没过没地点带没哈啥没过谁高没话片带片比他多没把妈来后掌后。谁别来带赢了。没有来过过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 过စိတ်လီလာပြီအောင်ကြီးဟဲ့တာကြီးငါပြောပြမယ်မိန်ကလေးဆိုတာအကောင့်မျိုးပေါ့မင်းတချော့လာဟဲ့ဒါပေမဲ့မင်းငါဦးပြောနေတာဆရာလောက်တာမဟုတ်ဘူးနော်မင်းမင်းချော့ရင်ချော့မချော့ချင်ဘူးငါမင်းပြောပြတာဟေ့ပါကွာဒါပေမဲ့မင်းသူ့ကြောင့်တီးတာမဟုတ်ဘူးကွာတာကြီးဟာဟဲ့ကဲဟုတ်ပြီအဲ့ဆိုငါလည်းတောင်းအောင်စိတ်တောင်းတောင်းပြီတိုင်တောင်းမတွေ့ဘူးတက်တာသောချိုးမပြေဘူးချောရှင်ကြတကွမောက်မရှိဘူးဟာရုပ်လေးကအချောခံကျင်နေတဲ့ရုပ်လေးနဲ့အဲ့ဒါကိုများဆီယာမာကြီးစိုက်တွေဖမ်းနေလိုက်တာမပြီးတော့ငါနဲ့တော့မရဘူးဟာမချော့ဘူးကွာလွတ်ထားလိုက်မယ်ညီမလေးတယောက်ထဲလာညီမလေးဘာလုပ်လဲဘာလုပ်ပါညီမလေးဘလူးဆောင်းတူမမဆောင်းအားရှင်ညီမလေးကောင်းလေးမရှိဘူးဟာဘာလို့သူစိတ်ကောင်းနေတဲ့ချိန်မှာဘယ်တော့များပြက်မလဲပြက်မလဲဆိုပြီးစောင့်နေတဲ့ကောင်တွေကရောက်လာပြီပဲဒါပေမဲ့အကောင်မောင်ကမချော်သေးဘူးစောင့်ရဲစောင့်ကြောသေးတယ်ဟာခုချိန်ကြီးထိုင်နေတော့မယ်ကွာသူကြည့်ရတာမျက်နှာလည်းတိတ်မကောင်းငါတျှော့လိုက်ရင်ကောင်းမလားမသိဘူးသူတော်ပါ ई ကွာမချော့တော့သူဘေးနာကောင်ကသူတငယ်ချင်းများဖြစ်နိုင်လားမဖြစ်နိုင်တော့သူ့ကိုလိုက်နှောက်ရှက်နေတဲ့ကောင်ပဲဖြစ်မယ်ဟမ်သူဒုက္ခကြီးကြီးမိနေတာဖြစ်မယ်ငါစီအချိန်တိုင်းပြေးလာလိုက်မယ်ကွာချော့မနေဘူးအာယုံတော့ခုချိန်ကြီးထိုင်နေတော့ကွာမစီလည်းမလာသေးသူခုချိန်ဘာထားတော့ကွာမသူ့တချော့လိုက်ကောင်းမလားမသိဘူးတော့ပါ ई ကွာမိမကြီးတစ်ခါချော့ရင်အခါတိုင်းချော့နေရမယ်စောက်ကြောတင်းတယ်ချုပ်ခနေတော့ပြားသွားပြီကွာနိုင်ကွက်တောင်ရှိပြီငါစီအခုချိန်ရင်မလာနိုင်သေးဘူးဟေးတူဘူးလေဟာကောင်းလေဟာအဲဖိုင်လေဒါဒါဘူးလေငါကောင်းပါလေဒီတိုင်းအတားကြီးကစောကြီးပါငါလည်းဒီနားမှာလမ်းချောင်းလာနေနဲ့
ကောင်းမလေးကနည်းနည်းဆက်စတော့ဝင်နေတယ်။ဒါလည်းကြောင်းပြီးပါတော့ကွာ။တငယ်ချင်းပဲစိတ်ထဲမှာထားနေပါတော့နော်။ဟုတ်ကဲ့ကြောင်းပြီးသွားတယ်။အာနောက်မှအစ်စိတ်တွေ့မှာလို့နော်။ဟဲ့။ဟဲ့။ခါ။ဘာလို့ထားရမှာလဲ။ညနေလာထိုင်နေ။နေစိတ်ဆိုးတော့ကချောဖို့နော်။အချောမိတ်လို့ကမထိုင်ရအောင်လား။ထားလို့မထအောင်ဆိုရ။ကောင်းမထိုင်။ဟဲ့။စိတ်ဆိုးပြီတော့ငါတောင်းမယ်နော်ခါငါမလုပ်တော့အဲ့ချောတဲ့ပုံစံငါချောတယ်လို့ချောတာရတယ်အဲ့ဆိုငါလည်းစိတ်ဆိုးမပြီဟဲ့နေတော်တော့လေကငါချောပြီလေဟာတော့ကောင်းမလေးကဒီလိုမျက်နှာပုတ်နေရလေးကိုကချစ်ဖို့ကောင်းဟာဒေါ်လာထွက်သွားပြန်ဒီလိုဒေါ်လာထွက်နေရလေးရတယ်ပို့ပြီးတော့ချစ်ဖို့ကောင်းကြည့်ပြောင်းတော့ပဲပြောင်းတော့ပဲအဲ့လိုပြောင်းနေရလေးကပူပူပြီးတော့ချုပ်ဖို့ကောင်းတယ်အဲ့လိုကြီးတာအဲ့လိုကြီးတာလောက infinity ချစ်ဖို့ကောင်းတယ်သိစိုးပြည့်ပြီမြည်သေးဘူးနေပူရလုံးမနေပါနဲ့ဟာမကောင်းမလေးကဘလောက်ဒီဂရီပြောင်းလိုက်စိတ်ဆိုးပြည့်ပြီဆိုတာငါသိရတော့ you mean it but then they molly got like you said it all right me don't do it at the lot of you might it not thinking a little me at chong the you got leave me le mya le ni nyan so u kai ke you must say you mind go mean it all about me so